မှအောင်မြင်ဖို့အတွက်ကိုဘာတွေလုပ်ရမလဲဘာတွေလုပ်ရမလဲလို့ဆရာပေါင်းမင်းများစွာလည်းပြောတယ်ကျွန်တော်တို့ဝိုင်းဆရာနေပြီးတော့တင်ဆက်နေကြပြည်တယ်ခွန်အားဖြစ်ဖို့နားထောင်စုပရိုဂရမ်မှာလည်းကျွန်တော်38ပြမင်္ဂလာကိုအခြေခံပြီးတော့ဘဝအောင်မြင်မှုလမ်းကြောင်းအနေနဲ့ဘာလုပ်ရမလဲလို့ပြောသွားတာနှစ်ကြိမ်ရှိပါတယ်ဒီနေ့တတိယအကြိမ်ကျွန်တော်ကိုကိုဦးကဝိုင်းဆရာပါဒီနေ့ပြောမှာကတော့အောင်မြင်ဖို့အတွက်ဘာလုပ်ရမလဲဆိုတဲ့နံပါတ်3ချက်ပါဆက်လက်ရှိစားပေးပါဒီနေ့ကျွန်တော်ပြောမယ့်အကြောင်းအရာက38ပြမင်္ဂလာကိုအခြေခံပြီးပြောမယ့်အောင်မြင်မှုလမ်းကြောင်းတွေဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောမှာနံပါတ်3ချက်ပူဇော်စားပူဇော်နေရတယ်ပူဇော်တဲ့သူကိုပူဇော်ခြင်းပေါ့ပူဇော်တယ်ဆိုတော့မုံမိုးနဲ့သွားကာတာကိုပြောတာမဟုတ်ဘူးတော့အင်းကိုသွားပြီးဖူလုံးထောင်ပြီးဂရော့တာကိုပြောတာမဟုတ်ဘူးအဲ့ဒါတွေကပူဇော်တယ်လို့မခေါ်ဘူးအဲ့ဒါတွေကဖားတယ်လို့ခေါ်တယ်ကျွန်တော်ပြောတာဖားခိုင်းတာမဟုတ်လူကြီးသူမလူကောင်းသူကောင်းတွေကိုကျွန်တော်တို့တွေကပူဇော်တိုက်တဲ့ပုဂ္ဂိုလ်တွေအဖြစ်နဲ့ကိုယ်အားဖြင့်စိတ်အားဖြင့်နှုတ်အားဖြင့်เนาะတယုတ်တတိတလိတစတမျက်တနိုးထားပြီးတော့ပူဇော်တက္ကာယပြုမယ်အယိုးအသေးလေးမျက်ထားပြီးတော့တလိတစဆက်ဆံမယ်ဆိုလို့ရှိရင်အောင်မြင်မှုအကြောင်းအရာတွေကအဲ့နောက်ကနေကပ်ပြီးပါလာတတ်တယ်ဆိုတော့ကျွန်တော်တို့လူငယ်တွေကျွန်တော်တို့ရဲ့ပိဋကတ်ဒီမိနေမှာဆိုလို့ဒီနေရာနေသတိပေးလိုက်ခြင်းဖြစ်ပါတယ်အားလုံးသတိတရားနဲ့ပူဇော်တိုက်သူတွေကိုပူဇော်တိုက်တဲ့သူအစ်စ်တွေကိုပူဇော်ဤအစ်စ်အမှန်နေနဲ့ပူဇော်ရင်းဖြင့်ဘဝမှာအောင်မြင်တွေ့နိုင်ကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ပူဇော်ဆောင်ကြီး